မြင်ရင်ဖာရင်ကိုကျွန်တော်ရှာနေပါတယ်မြန်မာစကော့တလန်စီးစဉ်2ကနေပြန်လည်ကြိုးဆိုပါတယ်ပြီးခဲ့တဲ့ Just Audition တွေမှာတော့ကျွန်တော်တို့ရွှေနိုင်ငံမှာ Talent Fashion တွေများစွာရှိရဆိုတာကိုအကောင်းဆုံးတင်ဆက်မှုတွေနဲ့တက်သေးပြသွားကြပါတယ် Yes And you are on the casino lounge Yes แย่တော့ပါလေတော့တဲနဲ့ show ကနေကြိုဆိုပါရယ်အလင်းနဲ့ဆုံးတော့ကျေပွန်လေးတွေကိုကျွန်တော်တို့ဘာမှတွေ့ရှိနိုင်ပါသလဲခင်ဗျပြီးတော့အရန်ကိုနှစ်လိုပဲကောင်းတဲ့အိမ်မက်တွေကိုဘာမှဖန်းဆုပ်လို့ရနိုင်ပါမလဲမတူကွဲပြားတဲ့အရက်ဒေတာကိုစီကိုစီကနေလာကြတဲ့ပြိုင်ပွဲဝင်တွေအားလုံးဟာစင်မြစ်တစ်ခုထဲမှာပဲသူတို့ရဲ့စိတ်ကူးအိမ်မက်တွေကိုအကောင့်ထဲ follow ရှိပါတယ်မှန်ပါတယ်ကက်တီတော့တိမ့်တရာဝင်နာအဖြစ်နဲ့ဘသူကရရှိမလဲဆိုတော့တကယ်ကိုစိတ်ဝင်စားဖို့ကောင်းနေပါတယ်မြန်မာစကော့တိန်နဲ့ season 2မှာအားလုံးတူစောင့်ကြည့်ရအောင်ဗျာလာပါ။ဒီလိုင်းအချင်းမြလာကိုကိုစိုးတင်ဖြစ်ပါတယ်။ကိုစိုးတင်ရဲ့ညီမပါ၊ကျမ။အာဒီရှင်ပြိုင်မှာတော့သချင်းစုံမှာဖြစ်ပါတယ်။မန္တလေးလာအချင်းမြရင်ဖြစ်ပါတယ်။ तू ကရင်တော့အရင်တည်းက तू နားကြတဲ့အဲဒီဝါသနာပါတာပေါ့နော်။တကယ်ချင်းနဲ့အဲ့လိုဂီတာနဲ့သချင်းလျှောက်ဆိုနေကြ။အခုနားမကျတော့တာ16နှစ်တော့ရှိပြီပေါ့။ဒါပေမဲ့ तू ကဒီသချင်းကိုပဲ तू ကစိတ်ဝင်စားရတယ်။မိမိရဲ့လှုပ်ထအဲ့ဒီသချင်းဆိုတာကို तू ကဝါသနာပါတာပေါ့။ဒါကြောင့်ဒီဘက်မှာ तू အမြင်သွားလို့ရှိရင်တေးရစီရတယောက်ဖြစ်ရှင်တယ်။ကျင်းစိုးဝကြောက်သူကနားမကြဘူး။ ကျင်းစိုးရာဟာနားထောင်ဝယ်မဟုတ်ပါဘူး။နှလုံးသားနဲ့လည်းခံစားလို့ရပါတယ်။ I love you without knowing you.I got you wheels, I'll see you. I hope you both on my side. Don't be without asking me. Show me without letting me. You got me both on your side. Show you without liking you. Hope you without liking you.ဘယ်လိုလဲပြည်သက်ရဲ့ဒုညပဲရတော့လောက်ပဲဆက်နေရှိရ14နှစ်လောက်နားမကြတော့ဘူးကိုယ့်ဘဏ်ဘယ်လိုပုံမှန်ထွက်နေလဲဆိုတော့ဆက်တူမသိနိုင်တော့ဘူးတဲ့အရန်ခုံယူပါတယ်နေ့ကငါထပ်ပြီးစိတ်ခေါ်လိုက်မြန်မာနိုင်ငံမှာရှိတဲ့အလှတရားတွေကိုကြိရှိခံစားဖို့အတွက်တကဘာလုံးမှာရှိတဲ့လူသားတိုင်းလူသားတိုင်းဟာစောင့်မျှော်နေကြပါတယ်ဒီလိုပဲကျွန်တော်တို့မြန်မာစကော့တလန်ရဲ့ပြိုင်ပွဲဝင်အားလုံးရဲ့အရေးအချင်းတွေကိုကြိရှိခံစားဖို့လည်းတကဘာလုံးကစောင့်မျှော်နေရဆိုတော့မမေ့ပါနဲ့တိတ်ကိုမှန်ပါရဲ့ဗျာသူတို့တွေအားလုံးတွေကမှဘသူကဘလိုမျိုးရည်ချင်းနေနဲ့ကျွန်တော်တို့ရဲ့မြန်မာစကော့တလန်ဓာတ်ရိုက်ထုတ်လင်းပြဆက်မှုထိရောက်ရှိလာအောင်လဲဆိုတော့ကျွန်တော်တို့အားလုံးအတူတူကြည့်လိုက်ရအောင်ဗျာ
Just Audition ရဲ့ store အနေမှာတော့ပြိုင်ပွဲဝင်တွေကသူတို့ရဲ့ talent တွေကိုပြဖို့ဆက်လက်လာရောက်နေပါတယ်။တချို့ပြိုင်ပွဲဝင်တွေကတော့ပထမဆုံးအချိန်လာရောက်ရှင်နေကြတာဖြစ်ပါတယ်။တချို့တွေကတော့ဒုတိယအချိန်ဖြစ်သူတို့ရဲ့အိမ်မက်တွေကိုအကောင်အထည်ဖော်ဖို့ထပ်မံလာရောက်ရှင်နေကြတာဖြစ်ပါတယ်။မပထမစီစဉ်ဝင်တော့တာကကိုရောက်ခင်တော့ဟုတ်တယ်အခုဒီကောင်ရေဘာသာမင်းတို့လာပြီးကြောက်နေတော့တော်တော်ဝေးပါမှာကောင်းရင်ကောင်းတယ်ပြောမကောင်းရင်တော့မကောင်းဘူးကြောက်ဒါပေမဲ့ကိုကအကောင်းဆုံးလုပ်ထားတယ်ဆိုတော့ကြောက်ချင်တယ်ပေါ့ဒါပေမဲ့ယင်ခွင့်ရင်တော့တိုင်လေးရောက်ဆိုတော့ကိုကိုင်ကိုင်အားနဲ့စားအားကကိုကိုရှောင်းအဖြစ်လေးကိုထွက်လာမယ်ဘလောက်ပဲ state တွေနဲ့ရင်းနှီးနေပါစေသင်ဟာပြိုင်ပွဲတစ်ယောက်ဖြစ်ခဲ့မယ်ဆိုရင်တော့အဲဒီ state ပေါ်ကိုတက်ခံနေချိန်မှာစိတ်ရှုပ်ထွေးနေမယ်ဆိုတာတော့အသေချာပါပဲ။မင်္ဂလာပါဗျာ။မင်္ဂလာပါခင်ဗျာ။ကဲဒီတော့အဖွဲ့နာမည်လားတယောက်ချင်းနာမည်လား။ဖွဲ့နာမည်။နောက်မှမိတ်ဆက်ပေးပါတော့လို့။လက်ကားစားနေရပါကျွန်တော်နေရပါ။ Okay ဘာပြောအကောင်းဆုံး confidentiality နဲ့ဥစ္စာရဲ့အကောင်းဆုံးရဲဝင်ဆုံးထုတ်ပေါ်ပြသခဲ့ပါနော်။နော် Okay ဗျာ။အဲ့တော့ပြီးသွားပါပြီပြန်လို့ပြီးသွားပါပြီ။ပြန်မယ်။မပြန်သေးဘူး။နောက်မှရတယ်။မင်္ဂလာပါ။မင်္ဂလာပါဗျာ။ပိုင်ကျော်နဲ့တော်ဝင်နာမည်ဘယ်လိုခေါ်ကြပါသလဲ။ Okay မက်ကင်ညွန့်လို့ခေါ်ပါ။ဟုတ်ကဲ့ဆရာထိတ်ကမပိတ်ထားနဲ့လေဆရာ။အဲ့တော့အကောင်းဆုံးစူးစမ်းရှင်ပြန်မယ်။နော်ကြည့်မယ တင်တော့ပါဘူးဘာဖြစ်လို့လဲဆိုတော့ဒီပြိုင်ပွဲကိုတကယ်ကိုတန်ဖိုးထားလေးစားပြီးတော့အကောင်းဆုံးလာပြီးတော့တင်ဆက်သွားတယ်အချိန်မရတဲ့ဂျာလီတွေအကောင်းဆုံးတင်ပြသွားတယ်အကောက်လည်းလူရှင်တော်တွေဆိုပေမဲ့အကောက်လည်းပိုင်နိုင်စွာတုံးချသွားသလိုကိုယ့်ရဲ့ပိုင်တဲ့အကွက်ဖြစ်တဲ့ဟာသာကွက်ကလေးလည်းဖောက်သွားတယ်ဒီတိုင်းလူတွေကိုပိတ်သက်တွေကိုရီရအောင်လို့အာပြက်လုံးတွေထုတ်ပေါ့နော်လူမျိုးရိုးရိုးတက်တက်လောက်တာမျိုးမဟုတ်ဘဲနဲ့တေးချာဟို story လေးစင်လာတယ်ဒီလိုမျိုး creative idea လေးရှိတာကိုအရင်ဆုံးချီးကျူးခြင်းပါတယ်ဒါလေးကအရင်ဝင် impressive ဖြစ်ပါတယ်ထွက်လာတော့မင်းတို့ရုပ်ပြောင်ပြောင်နေဆိုတော့ lotion တော်တွေဘာများလုတ်အောင်မှလည်းမသိဘူးဆိုအဲ့လိုပဲအမှတ်တိုင်းဝန်ခံအထင်သေးမိတယ်ဒါပေမဲ့အငုတ်အယောအပြင်ကိုပြန်လှည့်လို့မရဘူးမင်းတို့စီဆုသွားရတယ်ပညာတော်တယ်ဆိုတော့တဖြည်းဖြည်းစိတ်ကအပြင်ရုန်းထွက်လို့မရတော့ကျွန်တော်ချီးကျူးရတဲ့အဓိကအချက်ကလေတတိရှိရှိနဲ့လာပြီးဒီလိုမျိုးတောက်လျှောက်ကြီးလှုပ်သွားနိုင်တဲ့ဥစ္စာကိုနှစ်ယောက်အပေးယူမြတ်မြတ်တတားနဲ့ပေါ့နော်ဒါမှကျွန်တော်တို့ရဲ့တကယ့်ဟောပေါ့ကွန်ပျူတာကောင်းသောတဲလန့်လို့ကျွန်တော်မြင်နေကြအဲ့လောက်ပဲပြောရင်ပါတယ်ကျေးဇူးတင်ပါတယ်နောက်တစ်ခေါက်ပေါ့နော်အခုလိုမျိုးအဖြူမဲကိုမြင်ချင်တော့အယောင်ပြောင်းဝစ်လားလို့ပြောမလို့ yes ပြန်ပြောဖြစ်တာလဲအမှန်ကြီး
yang mana kau ngah yes pay dah be. Boyo, yes. Nak si ni final ni mah dia si hari ni le tu ya umah, ni ahi cuaca buruk lule me, ahi tu jau, yes ba. Bisa nak kau ngah le ini letem you. Semua mah, bahagia ni jauh lah lesu lah. Selesai sahaja. Semua sport Thailand ni, jauh jauh ni. Aku nama ni dia biawa. Sazau wen mah, aku Thailand mah. Hei, babi, jauh jauh, jauh, no. Okay, I just want to put in paper, man. Yes, ma. Yeah, show you one. What is this? So, I'm not going to be able to call out, no? See, I wrote Chappie, you know, so I need to be a mouth. Chow, chow, name is such a bad man. Yes, ma. Okay, I'm not going to be able to call out. So, I'm going to call out. Yes, ma. Yeah, I'm going to call out. Okay. Kau ini warna biru warna ni lip biru biru ni lip biru jawa. Mana tapi biru wah. Biru warna shaking. Ah, belum dah, belum dah. Okay, nak apa jadi bawa ya. Myanmar's Got Talent Season 2 ni dia nak cuci lagi balik ya. Tengah Myanmar's Got Talent Season 2 winner dia pelai mesui. Belau ti kau lagi ni. Jadi, kau yang kau main sangat ini kau, dekat malu cakap nak ini mesui ni, asyik aku kau muka. ภาษาเลยสุดหรอกูอยากกูไปสวยดีอะเว้กูอยากเอ็มแอดดิวอะเคาท์เทปพอวินัยมาเนาะไม่มาช้าก็เลยไอ้แค่ใส่เนาะอาชีพไม่ยากนะนี่ไหม เราอะเราอะเราอะโอเคเราพี่อะอะลูกกูได้มาการ์ดโอเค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 โอเ
ကျွန်တော်ရဲ့မြန်မာအကကိုခါကျိုးချီကျိုးလက်ကျိုးကဖို့တော်ရည်ရခဲရင်ပါတယ်အဖြစ်ကလာကကြီးအောင်ကမှာပဲအဲ့တခုလေးတော့တော်ချိုးရည်ချက်လေးတခုတွေ့ပါတယ်ကိုယူလို့ပါတော့ကျွန်တော်ဒီမှာနေပြလို့ပါဒီလိုချက်ပါလို့ပါသူသာအထုတ်မှုလေးကိုအတိမပြည့်ရနေတဲ့ယက်လို့ပြောချက်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာအားလုံးပဲမင်္ဂလာပါရှင်ကဲဘယ်လိုရှင်းပြလို့ဆက်ပြေးတိုင်နေတူကြည့်မယ်နော်
တော့နည်းနည်းရိုးနေလို့ထင်ပါတယ်နောက်တစ်ချိန်စူးစမ်းပြီးတော့လာပြန်စီစဉ်ပါတယ်ကျွန်တော်ကတော့ no ပါကိုယ့်အမှုပညာဖော်ထုတ်နိုင်မှာအဓိကပါအဲ့လိုဖော်ထုတ်ရင်းနဲ့ကိုယ့်အတွက်အရင်းအီးတွေကိုစုဆောင်ပြီးတော့ရှေ့ကိုခြစ်တက်ပါအနမောက low စဉ် no ပါတင်းဒီကိန်းကြီးဟာဒီလိုပြန်နေရမှာလွင့်နေရအားလုံးမင်္ဂလာပါရှင်ไคมาลานินซีဆိုရင်သူကနင်းစီဘန်လေးပုံစံလေးတွေလုတ်ပြရတယ်ဗျ။ပင်ကိုအရင်ချင်းကြည့်အောင်ကျွန်တော်တွေ့ရပါတယ်။ဒီကောက်မှာရိုးနေတဲ့ကြောင့်ကျွန်တော်လည်းလို့ပါ။ထောက်တော့ low ပါညီမလေး။ဒီမော်ထီရအောင်လာပြီးကောင်းထဲဖော်လိုက်နေတဲ့တက်ပြီးပဲချီချူပါတယ်။ဒီစိန်တော့ sorry ပါရှင် low ပါ။ဟုတ်ကဲ့ပါကျွန်တော်လည်း low ပါခင်ဗျာ။အိုးဒီနေ့မှာတော့မြမရိုးရပြိုင်ပွဲဝင်တွေအတွက်ကံမကောင်းတဲ့နေ့ပဲထင်ပါတယ်ဗျာ။ကျွန်တော်တို့ဒိုင်တူဖြစ်တဲ့ဒရိုက်တာမောင်တီရဲ့ရင်ထဲရအောင်လေမပြုတ်လုံနိုင်ခဲ့ပါဘူးကျွန်တော်ကတော့ no ပါရည်ရအောင်ကာပါ no ပါခင်ဗျာခင်ဗျာခင်ဗျာမင်္ဂလာပါခင်ဗျာတော့ညီကိုညောင်းနားကနေစောကြီးလိုအားပေးနေပါဗျာဟုတ်ကဲ့ပါโอเคတော့ကြာရအောင်ခင်ဗျာအားပေးပါဗျာမင်္ဂလာပါမင်္ဂလာပါခင်ဗျာဒီအယုတ်ဒီကိုဟိုကိုကိုတိုင်ထုတယ်ကိုကိုတိုင်ပကြီးရေးတယ်ကိုကိုတိုင်ဒီဇိုင်းထုတ်ကိုကိုတိုင်းတီးထွင်းတယ်ခွန်နင်းနဲ့သားနဲ့စတင်တာပါအကြောင်းလဲတက်ချင်းကြီးအမှုပညာလဲအဖိုးတွေအဖေတွေဇာနေပြီးတော့သင်ရင်းနဲ့ပေါ့ဒီပညာတက်လာတာဒီရုပ်သေးပညာကနှဆိုင်နေလေခဲလဲခတ်တယ်ခဲလဲခဲရင်းသူရတာမရတာမလိုလားဘူးဒါပေမဲ့ပေးသက်ကြားတဲ့မှာဒိုင်နေကြားတဲ့မှာငါရဲ့အမှုပညာလေးပေါ်ထုတ်လိုက်ရတယ်ဆိုတဲ့ဟာလေးကိုကိုယ်ယူတယ် You give me the reason to be strong If it wasn't for you I just don't know where I would be So tonight I'm gonna celebrate your love for me Cause people like you ဒီမှာစကောတက်လင်းမှာကိုကိုယုံကြည်မှုနဲ့လာခဲ့တာပေါ့ဟုတ်ကဲ့ပါခင်ဗျာ Okay အစွမ်းကုန်ကြည့်မယ ကျွန်တော်ရုပ်သေးဆွဲတယ်ဆိုတော့ပေါ့နော်ကျွန်တော်လည်းမိသလောက်အလေးလာဘူးပါတယ်လူရဲ့လှုပ်ရှားမှုဆိုတာလည်းအများကြီးအရေးပါပါတယ်ဗျာဟုတ်ပါတယ်အဲ့ဒါလေးတစ်ခုတော့လေ့လာမိတာရှိပါတယ်မမို့ကိုမမို့မီအောင်လို့နာမည်ပေးတဲ့မွေးရဲ့မွေးစားအဖေကသူကိုယ်တိုင်ရုပ်သေးကျိုးဆွဲတယ်ရတုရကန်ရေးတယ်သူကိုယ်တိုင်အဲ့ရုပ်သေးကိုထုတ်လာသူကရုပ်သေးကိုထုတ်တဲ့ခါကျတော့မို့ကိုယ်တိုင်လည်းရုပ်သေးထုတ်တဲ့အဆင့်တီကိုနည်းနည်းပါတက်ကြွန်းတယ်ဒီကျိုးလေးတည်သွားတဲ့အဆင့်တီဆုံးဆုံးဆရာကြီးကဘာပို့ကောင်းသွားဆိုတော့အယုတ်နဲ့ကလူပါလှဲ့သွားတာလေကတော်တော်ပညာပါပါတယ်ဟုတ်ပါတယ်ဟို climate တွေ zed fan ဒီတဲ့ခါကျတော့ climate ကိုတင်ဖို့တည်းရှေ့မှာချပေးရတာမမို့လို့နားလေထားပြီးတော့ e အောင်လေးအောင်လို့ရောအုပ်ဆိုတင်လိုက်တဲ့ဟာပို့ပြီးတင်ဖို့တက်တယ်ပေါ့နော်ဒီသဘောတရားလေးတွေတွေ့တော့ကျွန်တော်ပူကြိုက်တယ်ကဲအဲ့တော့ကိုရိုးပုံတင်းအနေနဲ့ပြောမယ်ဆိုရင်ကျွန်တော်တို့ရဲ့ကျေးဇူးတင်ပါတယ်ဒီဘက်ကဘက်ကတယောက်တည်းသဘောဆန္ဒအရဆိုရင်ဒီအမြင်ပါပြီအမြင်ပါပါခေါင်းနဲ့နှစ်သားတွေကလာဟုတ်ကဲ့အသက်39နှစ်ရှိပြီဟုတ်ကဲ့ပါဒါဆိုရင်32နှစ်လောက်ကိုဟာပြောတော့ဗျာအရန်တော်လွမ်းကြီးလို့ဗျာမသာမီးတော့အောင်အရန်ဝမ်းသာတာပဲโอเคနောက်ဆက်မှာဒီတဲ့ထူကြအရေးချင်းနဲ့ပြန်လည်တွေ့ဆုံကြပါရဲ့ဒီတဲ့သူနဲ့ပြီးပါစေโอเคပါတင်ပြပါခင်ဗျာနောက်ဆက်မှာဒီတဲ့ပုံမိုက်တဲ့ကောက်ကိုကြည့်မယ်โอเคပါโอเคဗျာโอเคပါ Let it flow ကိုနည်းနည်းခြေစားဟုတ်တယ်အဲ့ဒီအတိုင်မင်းလေးဟာဟာလာမှာမကြည့်အဲ့ဒါကြောင့်ဒါပေမဲ့မို့ကမို့ပို့တယ်ဒီအရှိမဟို300တော့မှလှဲ့
ตั้วหมดอายุก็เลยลุ้นแต่แหละอายุก็เลยลุ้นแต่แหละตั้วอ้าวโพดตัวจ๋าว่าตั้วเวลาแกชื่ออุ้ยอ่ะชื่อมิ้วเลยก็ตัวจะลุ้นปัดตาโพดตัวจ๋าว่าเดี๋ยวว่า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 จ
ကင်းဆိုးကြီးဌာနဲ့ဘာလီလာရှာနေရတော့ဗျာကျိုးရွှေနိုင်ငံမှာအရင်ကထူးချွန်ထမဲ့တဲ့ကလေးတွေရှာနေတာရွှေနိုင်ငံမှာအရင်ကထူးချွန်ထမဲ့တဲ့ကလေးတွေဟုတ်တယ်အများကြီးရှိရစိတ်ချညမစကောတဲလန့်စီတကြည့်ဘူးလားတိတ်ကြည့်ဘူးတော့ဗျာအဲ့ဒီစီစဉ်မှာအများကြီးရှိတယ်ဟာဟုတ်မှလည်းလို့ပါဗျာရုံပေါ့ကဲကြည့်လိုက် Nah, that's not how we do it. Okay, I'm just going to talk to you about the general piano and the lyrics. Pray that you're going to be a little bit. Yes or no, did you have a salary with me again? Did you have a yin like dope? No? Did you have a tatao? You too, Larry? Yes. I'm not going to buy a look at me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 . I'm not ကျွေးရည်နဲ့ငယ်သေးတယ်အဲ့တော့ဆရာကောင်းတယောက်နဲ့တင်ပြီးတော့မှတမီးတဲလန့်ကိုတခြားလာပြိုင်ပါနော်ရဲစော်လေးတို့နားထောင်တော့ကျွန်တော်တို့မိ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 နော်တမီးလေးတမီးကတကယ်ပဲအရေးသွေးကောင်းတဲ့တန်းဝင်တဲ့ကြောက်လေးတစ်ပွင့်ဖြစ်လာနိုင်တယ်လို့ယုံကြည်ရဲဒါကြောင့် yes ပါ ကိုပါမျက်နှာတွေပဲပါပြီးကပါတော့ပါတယ်เนาะသမီးရဲ့ထဲလင်ပေါ့เนาะဆရာမပါပဲနဲ့သမီးရဲ့သမီးကြည့်ပြီးတော့ကားတယ်ပေါ့လေဒါပေမဲ့ဒီတက်မကပိုပြည့်စုံနေတဲ့ဥမာပြချက်တော့အားနည်းနေတယ်ပေါ့သမီးတွေเนาะဆရာကိုလက်ကောကအဆုံးအတကုန်ကြမ်းတယ်အခါစိတ်ကတော့ပါတာအမျက်နှာတွေပဲတော့ပါတော့ပေါ့เนาะဒီတက်ပိုပြည့်စုံနေခြင်းနဲ့ကဲဒီတရားအားလုံးကိုရဲစော်တော့မမေးပေးခင်ဒီတရားအရင်ဖြေလိုက်တော့မ
Di dekat tu nuwa tu ni. No, dia di mana dia duduk sebab ni. Kalau saya nuwa. Puti. Puti atau yes. Adi, apa ni mana? Pergi ke sini nuwa. Okay, Tidia guru operator ji, mami melu cemarai. Tugaro, teteh cemarai. Cepatnya kau miro ma, tu mae email jiwu. Letu account deh pabu. Cemai lau sih jaine, tu ye lu shamu jiwu. Cilai meno. Alam memang lepas ni, cuma ramai ni ni dah yau sih jaine, atau kasih jangdu. Tapi ni ni tanpa tete ye amibeh cipane. Walking my way, I'm that Red Bull. Now let's fly away. Let's fly away.
Yeah, yeah. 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 อ่าจ้ะตะเบี้ยเนี่ยยังมวยเนี่ยเนาะมาที่มั่วๆแล้วเสียมาอีกหลุดเปล่าเลยว่าอุติยาล่ะยังไม่มีเนี่ยตะเบี้ยโอ้โหโอ้โหเนี่ยเจ๋งๆเลยตัวอะเตี้ยน่ะเลยเจ๋งอ่ะไอ้ซีมีไฟเนี่ยยังนอกซ้องเย็ดมาเว้ยตัวอ่ะตู้ใส่แท้มาตัวอ่ะยังขันซ้ายอ่ะล่ะบ่ตู้ตะอ้างงวยงวยเนี่ยตัวอ่ะตက်ตัวล่ะอะตက်ไปมาอ่ะตู้ขอรู้แล้วเมียอ่ะเสกขั้นกูปู่ไล่อ่ะถ้าจู้ซ้าพี่ดีเปลี่ยนเว
mien ne lu de a myai shi daw no tamil le tete o chit te praitat te tete chit te praitat te a lo tete o a yin ga lu be a pe ja ba lo a lo mae mingla ba tamil ne mya tete shi ba ye hok ba bi da so yin chi me no a pe me no ပါလက်ပါလုံသွားတယ်လို့ညီမာတယ်ဒီဒီမို့ပြောတာနားထောင်ကြည့်မယ်နော်သမီးလေးရဲ့ဆွဲမဲကိုတိတ်ချစ်ကြည့်ရပဲအရွယ်နဲ့မလိုက်ရာဒီမြတ်ချက်ထားကိုပညာကိုတွေးနေရမှာပဲသမီးလေးရဲ့နော်ဒါဆိုရင်သမီးလေးအတွက်ကိုပုံစံလေးပြမယ်နော်ဦးယိုရင်သုံးပြောပြပါ Yes ပါဦးတရားရောသမီးလေးကောင်းဒီမို့မေးကြည့်မယ်နော်ညာမကြည့်ဘွေးနော် มันนี่กอดฉิกขาเปียเนี่ยมันจะเป็นเนาะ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 มันนี่กอดฉิกขาเปียเนี่ยมันจะเป็นเนา
she ain't got a me you are easy right now she's not alone miss independent you are not me at all you know you are you know you are yeah I mean flawless walk that's what you are how I see it is how I call it look at how she walk she knows she better okay you must see it eh ဒီနေ့ကစကားကြီးပြောလိုက်ပါဘလို့ပြောနေ။ငါပြောလို့ဝါဝင်ပြောတယ်။ပြောလို့အကြည့်လို့မလာလား။အော်ဒါကြီးကအဲ့မော်လေးမော်မော်။အော်နောက်တစ်ခါမှဆိုရင်ချက်ကျိုးသားအောင်ပါ။ချက်ကျိုးသားအောင်ပါ။ဘယ်လိုမျိုးလုပ်ပြပါနောက်တစ်ခါပြေးတဲ့။ဘယ်လိုမျိုးလဲ။ကျော်ရဲတော့တာ။ကျော်လုံးအကြည့်လို့မလာတော့။ I can make your bed rock. I can not try like no.ဆူဆူရဒီနေ့ထောက်လို့ဆူနေရလေဒီနေ့ဒါပြောင်းလိုက်လို့နဲ့အပွက်နေတယ်ပေါ့ပြတာပေါ့ချတာပေါ့ချတာပဲပါနေတာ
ခုဆိုရင်ကျွန်တော်တို့ Just Audition စတုဒ္ဓနေရဲ့နောက်ဆုံးပိုင်းကိုရောက်ရှိလို့လာပါပြီ။ကျွန်တော်တို့စီမှာဂီတပညာကိုအရန်ယူတုတ်တဲ့ပြိုင်ပွဲဝင်တွေရှိပါသေးတယ်။သူတို့တွေကဆိုရင်တော့မတူညီတဲ့မျိုးတွေကလာတယ်။မတူညီတဲ့တူရီယာတွေကိုတီးခတ်တယ်။ဂီတကိုသာသူတို့ဘွားလို့တတ်မှတ်ထားကြတဲ့သူတွေလည်းဖြစ်ပါတယ်။ဒါဆိုရင်တော့မြန်မာစကော့တဲလန်စင်မြင့်ပေါ်မှာသူတို့အနေနဲ့ဂီတကိုဘလောက်ယူသွက်လဲဆိုတာပြဖို့အချိန်ကျပါပြီ။မင်္ဂလာပါ။မင်္ဂလာပါ။ဘိုင်ဒီ။ရှေ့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 Fighting. Okay, coming, go. Let's go. Let's go. Come to die. Come to die. Hello, you performance. You are very well. Yes, I will. Hello, I'm going to be here. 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 I'm going to be လက်ွက်တွေမှာစိတ်လုံရှားနေကြတာမသိဘူး။ကင်တယ်သွားတဲ့နေရာတွေနည်းနည်းလွဲမှားနေတယ်လို့ကျွန်တော်မြင်နေပြ။ကျွန်တော်အနေနဲ့ yes on လို့ပြောရမှာဆိုလို့ရှိရင် no ပါ။ခင်ဗျားတက်ရွယ်နေဆိုရင်ဒီတရောနဲ့ဟို performance နဲ့ဟိုကျွန်တော်ဒီတဲ့အများကြီးမျောလင်ထားတာတိတ်တော့အားမရဘူးပေါ့နော်။ကျွန်တော်တော့ no ပကလူဝဲချက်တစ်ခုကအများများစူးစမ်းနေကြပါလေကိုဘက်ကလုံနေအောင်စူးစမ်းထားပြီးတော့မှလာပြန်ရင်ပို့ပြီးတော့ပိုကောင်းအောင်လာလိမ့်မယ်လို့ကျွန်တော်ယူဆပါတယ်ခင်ဗျအကြည့်ဖြစ်တယ်ပါလေမမတို့ဝဲခတ်လုပ်ပါရင်တော့အခုတော့အကုန်လုံးမီနီဖြစ်သွားပါတယ်ဝမ်းနေပါတယ်နော်မင်္ဂလာပါကျွန်တော်နာမည်တန်လဝါပါဒီနေ့ကျွန်တော်ဗုဒ္ဓပြိုင်ပါပါကျွန်တော်အခုပြိုင်ပွဲဝင်มาတော့ဒိုးပရိသာတီးมาပါကျွန်တော်ဒသာတီးက16နှစ်သားတွေအတူမင်္ဂလာပါမင်္ဂလာပါဗုဒ္ဓပြိုင်มาโอเคပါဗျာအကောင်းဆုံးရှင်ပြိုင်နိုင်ခဲ့ပါစေလို့ဆုတောင်းပေးပါတယ်เนาะကျွန်တော်အကောင်းဆုံးပျက်သားပါเนาะဒီလိုပြိုင်ရတာအားလုံးအတူโอเคပါကျေးဇူးပါခင်ဗျာပါတီးယာမင်္ဂလာပါခင်ဗျာဟုတ်ဆရာကြီးနာမည်ဘယ်လိုခေါ်ပါလဲကျွန်တော်နာမည်တန်လဲဝါပါဒိုးပရိသတ်တီးပါဟောဒိုးပရိသတ်တီးပါဘယ်နှစ်ယောက်တီးมาလဲကျွန်တော်တယောက်တည်းတီးပါဟောတယောက်တည်းတီးပါဟုတ်နောက်ကဝါဒီရေဝင်ကြီးအကြောင်းတကယ်ဝါဒီလေးနဲ့ပေါ့ဟုတ်ကဲ့ဒိုးပြိုင်มาပေါ့ဟုတ်ကဲ့ကနားဆောင်ပါလားThank you.
ဘတန်လေးစားဖို့ကောင်းတဲ့ပညာရှင်တူလို့ယူဆပါတယ်ကျွန်တော်တို့စိုင်းဆိုတာအားရပါရเนาะဒီလက်တွေလက်တီလူတွေလက်တီအဲ့ဒီကဘာမဖြစ်ဘူးဗျဒီစိုင်းကိုအားဒီဟိုပါပေါ့เนาะဒီပုံတွေကိုအားနဲ့မှန်နဲ့တီးရတဲ့ပုံတွေကိုခေါင်းပေါ်မှာဟန်ချက်ညီအောင်ဖန်ခွက်တင်ပြီးတီးတယ်ဆိုတာတော်တော်အော်စရာကောင်းပါလေဗျာလူပြောမှာဆိုတကယ်လှုပ်လှုပ်ရှားရှားနဲ့တီးရတဲ့အားနဲ့တီးရတဲ့ဟာကိုဒီမှာညင်ဖို့ဆိုတာတော်တော်ကဲရင်ပါလေဗျာကျွန်တော်ကတော့အဲ့လိုမြင်ပါတယ်ကျန်တဲ့လူတွေရဲ့ comment တွေလည်းနားတော်ကြည့်အောင်ဒီဘက်ကစပြောပါတကယ်ကိုအမခံပါပဲဒါပထမအဦးဆုံးလူမျိုးတကယ်လုံးကြီးတင်ပြီးတော့ဗောနော်ပုံမျိုးတီးပြအောင်မြင်ဖို့ကျင်းပါတယ်ဂုဏ်ယူပါတယ်အားလေးစားပါတယ်ရှင်ဒီဥစ္စာနဲ့ပတ်သက်ပြီးရောဘလောက်ကြာကြာဒီအရာတွေကိုတီးတွင်ခဲ့ရပါလဲအဲကျွန်တော်စုကာရေးတရရွှေ5ခုရတယ်ဟုတ်ကဲ့ပါဒီနေ့အများကြီးကျွန်တော်မချီးပြီးပါဟုတ်ကဲ့ပါဟုတ်ကဲ့ပါခင်ဗျာဘုန်းကြီးမှာအမို့ Yay ဘုန်းကြီးရဲ့အနေနဲ့ Yes ပါသူ့ရောအုံးမယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျာဒီလောက်နဲ့တော့မတင်းနိုင်သေးပါဘူးအဲကြောင့်ကျွန်တော်လည်း Yes ပါဝမ်းသာပြီးကြားလိုက်ညက်ရေးပါတော့ Look at this morning from the family from this family ဒါကြောင့်ရွာပါဗျာ။ဟောရတော့ပါပဲဗျာ။ကောင်းပါနာလေ။ဟုတ်ကဲ့ပါ။ဒီတော့နောက်တစ်တစ်ဆင့်မှာဘာဘလူမျိုးဒီအချင်းထပ်ပြောင်းလဲဆိုတော့တော့ကုန်ကြည့်ချင်နေကြပြီ။နောက်တစ်ခါကျပလင်းတည်တူတာ။ဟုတ်ကဲ့ပါ။အခုလိုမျိုးကျွန်တော်ရဲ့မြန်မာစကောတန်လာမှာမြန်မာလူမျိုးတွေရဲ့အရေးချင်းတွေဒီကဘာလုံးဝပြောချပြပြီးကျွန်တော်တို့လည်းကျေးဇူးများတင်ပါတယ်ဗျာ။ဝမ်းသာပါတယ်။ဝမ်းသာပါတယ်ကျွန်တော်လည်းကျေးဇူးချမ်းဝမ်းသာတယ်ဗျာ။ဘုံတလုံးနဲ့ဝါဝင်ပါလား။ဒီတဲ့ဘုံလေးနဲ့ထားတာကိုဘာလုပ်လဲလို့ဒီလိုတော့တဲ့ကြည့်ရခဲ့တာတဲ့နော်ကိုအလုပ်ပေါ်မှာဟုတ်တယ် What's wrong with you no the problem is not my attitude but you ill just be so Okay just audition ရဲ့နောက်တနေ့ကလည်းပြီးဆုံးလို့သွားပါပြီပရိသတ်တို့တွေ့ရတဲ့အချိန်မှာပဲတချို့ပြိုင်မဝင်တွေကတော့တို့ထင်သားသလိုဖြစ်လာခဲ့ပေမဲ့တချို့ပြိုင်မဝင်တွေကတော့ထင်သားသလောက်ဖြစ်မလာပါဘူးဒါပေမဲ့နောက်တစ်ပတ်မှာတို့လိုပဲဘယ်ပြိုင်ဝင်တွေကထင်သားသလိုဖြစ်လာမလဲဆိုတာကိုဆက်လက်ကြည့်ရှုအားပေးဖို့ပရိသတ်များအားလုံးကိုဖိတ်ခေါ်လိုက်ပါတယ်ခင်ဗျာ Don't believe me just watch ကိုကိုနဲ့ရတဲ့ကိုဝင်မိကျမပါရှိနေဒီလက်ညှိုးတစ်ချောင်းထောင်ဖို့သုံးရကြရတယ်မမမြန်မာလေးရှိရဲ့